Federal Pirausu di Sao Yama, Pine Puesimu, Rene Badabi, ABSDF Ga, Nangaye Badi Reziga, Amye Dawara, Zenyanri Yayuke Luthi Yawari, Mimanangelo Sanya, Zanamia Democratic Deu, ABSDF Ga, Senwaila Sate Yaniga, Shandainamia Democracy Apuezo, SNLDine, Silo Nino de Daina Lumumia, Mahame Apue, UNA Apue Rene, Toya Drison, Zenyan Yayuke Rapibare, Federal Pirausu di Sao Yene Badabi, Shisa Drison, Sunu Yiri, လို့တဲ့အခါမှာဖြောက်ဖြောက်ပြူပြူနဲ့အပြေရှာနိုင်မှုနိုင်ငံရေးပါတီတွေနဲ့တွေ့ဆုံကအကြံဉာဏ်ရယူရာဖြစ်တယ်လို့ ABSDF ဘဟုဥဆောင်ကော်မတီဝင်ရဲဘော်မီစုပွင့်ကအခုလိုပြောပါတယ်အဲဒီကတော့ဒီလက်ရှိကာလကပေါ့နော်ကျမတို့ဒီဟိုနိုင်ငံရေးပြဿနာတွေကိုအပြေရှာဖို့အတွက်တွေ့ဆုံဆွေးနွေးပွဲလေးတွေများများလုပ်တင်တယ်လို့ကျမတို့ယူဆတယ်ဆိုတော့ဒီအနေထားတွေမှာပဲကျမတို့ကအထူးသဖြင့်ကျမတို့ဒီဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးနဲ့ပတ်သက်ပြီးတော့ ဟိုရှေ့ဆက်ပြီးတော့ကျွန်တော်တို့ဒီဆောင်ဆွေးနွေးရေးတွေလုပ်တဲ့အခါမှာပုံမှန်ဖြောင်းဖြောင်းဖြူးဖြူးနဲ့အရှိကိုရောက်တဲ့ဟိုအပြုဟိုဘယ်လိုပြောမလဲရလတ်ထွက်တဲ့ဖက်ကူပေါ့နော်နီးစက်လာအောင်ပို့ပြီးတော့နီးစက်လာနိုင်မဲ့အဖြေရှာဖို့ဒီချက်တွေကိုချိန်ခံပြီးတော့ကျွန်တော်တို့ ABS တဲ့အနေနဲ့နိုင်ငံရေးပါတီဖွဲ့စည်းတွေကိုကျွန်တော်တို့ဟိုမှာကျွန်တော်တို့ဒီပြည်ထောင်စုတိဆောက်ဖို့အတွက်ပေါ့နော်ပြည်ထောင်စုတိဆောက်မှုပုံစံတို့ဒီပြည်နယ်ဖွဲ့စည်းပုံ ဒီနေ့ပတ်သက်တဲ့အမြင်တော်ထားတို့ဒါတွေနဲ့ပတ်သက်ပြီးရင်လိုက်ပြီးတော့တွေးဆုံပြီးတော့ဖလှယ်တာအမြင်ဖလှယ်နေကြတာဖြစ်တယ်ပြီးတော့မှအကြံဉာဏ်တွေရယူတာပေါ့နော်ပုံမှန်ကောင်းပုံနဲ့အကြံဉာဏ်တွေကိုရယူတယ်အဲ့လိုဆွေးနွေးတဲ့နေရာမှာလည်းဒီလိုကျမတို့ကအမြင်တူတဲ့လူတွေအများအားစုစည်းပြီးတော့တွေးဆုံဆွေးနွေးခဲ့ကြတာနှစ်တွေကြာပြီပေါ့နော်ဒီနေ့ဒီကာလကအမြင်မတူတဲ့လူတွေနဲ့လည
ြည်တော်စုသွားတဲ့အချိန်မှာနိုင်ငံဖွဲ့စည်းပုံပြည်နယ်တွေဘလို့ထားမလဲပြည်နယ်တွေထားမယ်ဆိုရင်ဘလို့အခြေခံမလဲအဆရှိတဲ့အချက်တွေကိုအချင်းချင်းအမြင်ဖလှယ်တဲ့သဘောလေးဖြစ်တယ်လို့ SNLD တွဲဖက်အတွင်းရေးမှူးနှင်းဦးဆိုင်ကျော်ညွန့်ကပြောပါရယ်အဓိကတော့ ABSDF ကဒီနိုင်ငံရေးပိုင်းပေါ့ဖက်ဒရယ်မှာအခြေခံရမယ့်မူလအဲမှာဒီကျွန်တော်တို့ဖက်ဒရယ်ပြည်တော်စုသွားပြီဆိုတဲ့အချိန်မှာ form of the state ပေါ့ဗျာကျွန်တော်တို့ဒီနိုင်ငံဖွဲ့စည်းပုံကိုပြည်နယ်တွေဘယ်လိုထားမလဲလို့ပေါ့လေပြည်နယ်ကိုထားမယ်ဆိုရင်ဘယ်လိုအခြေခံလဲပေါ့စဉ်းစားချက်တွေပါဒါတော့အချင်းချင်းဖလဲတဲ့သဘောလည်းဖြစ်တယ်ပြီးရင် ABSDF ကလည်းဖွဲ့စည်းတော်များများနဲ့လိုက်တွေ့တယ်ပေါ့လေလိုက်တွေ့နေတော့ဒီကျွန်တော်တို့ပြည်တော်စုတည်ဆောက်မှုမှာဘယ်လိုပုံစံနဲ့တွားမယ်ပြည်နယ်ပြည်နယ်ပြည်နယ်ထားမလဲပေါ့လေဒါတစ်ဆင့်ပေါ့ပြည်တော်စုလေပုံမှာရှိတဲ့နဲ့ပြည်နယ်ရဲ့အင်္ဂရက်တွေပါရောကြာအဲ့ဒါပြည်တော်စုလေပုံပေါ့အဲ့လိုနိုင်ငံရေးပါတီတွေနဲ့တွေ့ဆုံကအကြံဉာဏ်ရယူမှုဟာနိုင်ငံရေးဆွေးနွေးပွဲရဲ့အခြေခံအဆင့်ဆောင်ရွက်နေတာဖြစ်ပြီးရှေ့ဆက်တရားဝင်နိုင်ငံရေးဆွေးနွေးပွဲဖြစ်တဲ့ညီလာခံထဲမှာညီလာခံထဲမှာရောက်ရှိရန်မျှော်မှန်းထားတယ်လို့ရဲဘော်မီစုပွင့်ကအခုလိုပြောပါတယ်အရှိတ်ဆက်ပြီးတော့ဒီတွေ့ဆုံဆွေးနွေးပွဲတွေလောက်လာတဲ့အခါမှာဖြစ်လာမဲ့အခက်အခဲတွေကိုပို့ပြီးလွယ်လွယ်ကူကူနဲ့ညံ့ညံ့ဆန်းဆန်းဖြေရှင်းနိုင်မလားဆိုတဲ့မျှော်လင့်ချက်ပေါ့နော်ဒါနဲ့ကျွန်တော်တို့လှုပ်ဆောင်နေတာဖြစ်တယ်ဆိုတော့ဒီမှာရတဲ့ဘောတူညီချက်တွေကဒါကဟိုနိုင်ငံရေးဆွေးနွေးပွဲအဆင့်ဆင့်ပေါ့အခြေခံအဆင့်လေးတွေလုပ်နေတာအဖြစ်အပျက်နဲ့ကျွန်တော်တို့ကဒီတက်ပို့ပြီးကျေပြန့်တဲ့အဆင့်လေးတွေလှုပ်ဆောင်လာနိုင်ပြီးတော့နောက်ဆုံးဓာတ်တွေကတကယ်ဟိုတရားဝင်နိုင်ငံရေးဆွေးနွေးတဲ့မြန်မာကန်ကြီးတွေထဲကိုရောက်ပြီးတော့မှတိုင်းပြည်ရဲ့ပြဿနာကိုဖြေရှင်းနိုင်တဲ့အခြေအနေတခုကိုရောက်လာဖို့ပေါ့အဲ့ဒီလိုအခြေအနေမျိုးရောက်လာဖို့ကျွန်တော်တို့မျှော်မှန်းထားပါတယ်ဟုတ် ABSDF အနေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအပါအဝင်ရန်ကုန်မြို့ရှိဆယ်ပါတီလောက်နဲ့တွဲဆုံမှာဖြစ်ပြီးမန္တလေးမြို့ရှိနိုင်ငံရေးပါတီတွေနဲ့လည်းတွဲဆုံဆွေးနွေးသွားမှာဖြစ်ကဇန်နဝါရီလ10ရက်နေ့ကလည်းပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့လည်းတွဲဆုံဆွေးနွေးခဲ့ပါတယ် ABSDF ဟာ2013ခုနှစ်ကအစိုးရနဲ့အပြစ်ခတ်ရဲစဲရေးယူထားပြီးတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ်CA ကိုလည်းပါဝင်လက်မှတ်ရေးထိုးထားပါတယ်